Green Knight သိပ္ပံ Canto Yesterday တန်လိုက်လှိုင်းရဲ့လေ့ကျင့်ရမေးခွန်းများအလင်းလှိုင်းသည်မြည်သည့်လှိုင်းမျိုးစာဖြစ်သည်တဲ့နော်အဲ့တော့အလင်းလှိုင်းသည် Yesterday တန်လိုက်လှိုင်းမျိုးစာဖြစ်ပါသည်ပေါ့အဲ့တော့ဒီနေရာမှာအလင်းလှိုင်းသည်လို့မမေးဘဲနဲ့နော်ရေဒီယိုလှိုင်းသည်နော်သို့မဟုတ် Microwave လှိုင်းသည်နော်မျိုးမျိုးမေးလို့ရတယ်အဲ့တော့ဒီ X-ray နော် X-ray နောက် Gamma rays နော် X-ray ရောင်ကြီးပေါ့နော်နောက် Gamma rays နော် Gamma ရောင်ကြီးနောက်ဒီအလင်းလှိုင်းနော် Radio လှိုင်းနော် Microwave လှိုင်းနော်ဒါတွေကနော်စားထုတ်ပြီးမေးလို့ရတယ်အဲ့တော့ဥပမာဖြင့် Radio လှိုင်းဒီမြည်သည့်လှိုင်းမျိုးစာဖြစ်သည်နည်းဆိုတာမျိုး X-rays ဒီမြည်သည့်လှိုင်းမျိုးစာဖြစ်သည်နည်းဆိုတာမျိုးမေးလို့ရတယ်အနီရောက်ရောင်ကြီးနှင့် X-ray ရို့ကိုမြည်သည့်နေရာတွင်အသုံးပြုသည်နီးတဲ့အဲ့တော့အနီရောက်ရောင်ကြီးကိုဘယ်မှာအသုံးလဲဆိုတော့ sensor state မှာအသုံးပြုတယ်နော်အဲ့တော့ sensor ဆိုတာကဘယ်လိုပစ္စည်းမျိုးတွေမှာပါတယ်လဲနော်ဒါကိုသိရမယ်အဲ့တော့ sensor ကိုမြန်မာလို direct ဘာသာပြန်ရင်နော်ဒီအာယုံခံတဲ့ပစ္စည်းပေါ့ဥပမာအဖြစ်ဒီစူပါမားကတ်တွေမီနီမတ်တွေမှာဒီကွန်ပစ္စည်းတွေပေါ်မှာရှိတယ်ဘားကုတ်လေးတွေရှိတယ်เนาะဒုတ်ချောင်းပုံစံဘားကုတ်လေးအတန်းလိုက်ကလေးဒုတ်ချောင်းပုံအတန်းလိုက်ဘားကုတ်အဲ့ဒီဘားကုတ်ကိုစကန်လုပ်တဲ့เนาะဘားကုတ်ကိုဖတ်တဲ့ဘားကုတ်စကန်နာဆိုတာရှိတယ်เนาะအဲ့ဒီဘားကုတ်စကန်နာဒီသူကဘာလဲဆိုတော့အနီအောက်ရောင်ခြည်ကိုအသုံးပြုတယ်เนาะဒါကြောင့်မလို့ဒီပစ္စည်းစင်းုံဘလောက်လဲဆိုပြီးတော့ဒီဘားကုတ်စကန်နာလေးနဲ့ဖတ်လိုက်ရင်အနီရောင်မီးလေးထွက်လာတယ်ပြီးတော့ကွန်ပျူတာထဲမှာဒီပစ္စည်းရဲ့စင်းုံကအော်တိုမက်တစ်ပေါ်လာတယ်နော်အဲ့ဒီဘားကုတ်စကန်နာတွေမှာအနီရောက်ရောင်ကြီးကိုအသုံးပြုတယ်နောက်ဘယ်နေရာတွေရှိအောင်မလဲနော်အခုအပူချိန်တိုင်းနဲ့သာမိုမီတာနော်သာမိုမီတာတော့မှသူကဗရားနဲ့တိုင်းနဲ့နော်mercury thermometer ဆိုတာရှိတယ်เนาะ mercury နဲ့ဖြည့်ထားတာပေါ့เนาะခန္ဓာကိုယ်အပူချိန်ကြောင့်ဒီပဒါလေးရပို့ပြီးတော့ပွားပြီးတော့เนาะတက်လာတယ်အမှတ်ကိုဖတ်ပြီးတော့เนาะဒါကတော့ခန္ဓာကိုယ်အပူချိန်เนาะဘယ်လောက် degree fahrenheit ရှိတယ်ဆိုတာကိုတိုင်းတယ်เนาะ covid 19ဖြစ်လာတဲ့နောက်ပိုင်းမှာဒီတယောက်နဲ့တယောက်ထိတွေ့မှုတွေ contact เนาะ direct contact တွေကိုကန့်သတ်တဲ့အနေနဲ့နှစ်ဖူးကို sensor လေးနဲ့တိုင်းနော်တီတီဆိုပြီးတော့နှစ်ဖူးကိုတိုင်းတယ်အဲ့ဒါလေးရလဲဘာလဲဆိုတော့အနီအောက်ရောင်ကြီး3တာမိုမီတာဖြစ်တယ်နော်အဲ့ဒီဒီတာမိုမီတာကိုနော်နှစ်ဖူးကိုတိုင်းတဲ့ဒီလက်ကင်တာမိုမီတာလေးကိုနော်အမှရေးထားတဲ့စာသားလေးကိုဖတ်ကြည့်ရင် infrared တာမိုမီတာလို့ရေးထားတယ်နော်ဒါကြောင့်မလို့ sensor ဆိုတာအဲ့ဒီလိုပစ္စည်းမျိုးတွေကိုပြောတာပါနောက် x-ray ကဘာမှသုံးလဲဆိုတော့နော်ဓာတ်မှန်ရိုက်တဲ့နေရာမှာတုံးတယ်เนาะဒါတော့မှ x-ray အပြော့ x-ray အပြင်းဆိုပြီးရှိတယ်ဒါကတော့ normal mara level မှာတော့မတင်ရအောင်เนาะ x-ray အပြော့ soft x-ray เนาะ x-ray အပြင်းစားပေါ့ hard x-ray ဆိုပြီးရှိတယ်เนาะ hard x-ray ကိုတော့ तू อ่ะဒီ wedding sort ထားတဲ့เนาะအဆက်တွေအဲ့ဒီအဆက်တွေဒါတွေဒီတတ်ထုတွေဖြတ်တဲ့နေရာမှာတုံးတာပေါ့เนาะဒါမျိုးကတော့ normal mara level မှာမပေါ့ဘူးအဲ့တော့အနီရောက်ရောင်ကြီးကို sensor တွေမှာတုံးတယ်X-ray ကိုဓာတ်မှန်ရိုက်တဲ့နေရာမှာသုံးတယ်လို့ဖြစ်ရင်ရပါပြီ။ Radio နှင့်ရုပ်မြင့်တန်ကြားအတန်လွှင့်ယုံတို့မှထုတ်လွှင့်မှုသည်မြည်သည့်လှိုင်းမျိုးစားဖြစ်သည်တဲ့။နော်။အဲ့တော့ Radio Wave နော် Radio လှိုင်းနဲ့ထုတ်လွှင့်တာဖြစ်တယ်နော်။အဲ့တော့ PSC တန်လိုက်လှိုင်းအမျိုးအစားနော်။မြည်သည့်လှိုင်းဖြစ်သည်လို့မေးတာမဟုတ်ဘူး။သူကမြည်သည့်လှိုင်းအမျိုးအစားလို့မေးတာ။နော်အဲ့တော့ Radio လှိုင်း PSC တန်လိုက်လှိုင်းလို့ဖြေပေးရမယ်။နောက်တစ်ခုကနံပါတ်4နီအောင်ရောင်ကြီးနဲ့ခရမ်းလွန်ရောင်ကြီးတို့တွင်မြည်သည့်လှိုင်းကချိန်နှုံပုံမြင့်တည်းတဲ့နော်အဲ့တော့ချိန်နှုံ frequency ပေါ့နော် frequency ကခရမ်းလွန်ရောင်ကြီးက frequency ပုံများတယ်အဲ့တော့ဤသင်္ကန်းစာကိုသင်ယူပြီးတော့အခါအောက်ပါချက်များကိုနားလည်တက်မြောက်သွားမည်နော်ဒါကတော့ချက်မှတ်ရမယ်အပိုင်းမဟုတ်ပါဘူးနော်မိမိတို့ပတ်ဝန်းကျင်တွင်အားများနှင့်ဆက်နွယ်နေသည့်အကြောင်းအရာများကိုလက်တွေ့တွေ့မြင်ပြီးအကျိုးရှိစွာ
ပြန်လဲအသုံးချရလာမည်เนาะအားဆိုတာဘာလဲเนาะအားရဲ့အဓိပ္ပာယ်သတ်မှတ်ချက်เนาะဒါကိုပြောခဲ့တယ်เนาะအား force เนาะ force ကိုလိုချင်ရင် F is equal to ma เนาะ ma ဆိုတော့ m ဆိုတာက mass a က acceleration အရှိန်အဲ့တော့ drag to နဲ့အရှိန်နဲ့မြောက်တာကိုဒါအားလို့ခေါ်တယ်เนาะအဲ့ဒီတော့ဒီ drag to ဆိုတာကเนาะသူ့မှာဒုတယ်တစ်ခုရှိတယ်เนาะအရာဒါကိုဟို drag to လို့ခေါ်တာပေါ့เนาะ drag to တစ်ခု mass တစ်ခုပေါ့เนาะအဲ့တော့ဒီအဲ့ဒီ drag to ဟာเนาะ acceleration လို့ခေါ်တဲ့အရှိန်နဲ့เนาะဆိုလိုတာကအဲ့ဒီ drag to တစ်ခုပေါ်ကိုအားတက်ရောက်လိုက်တဲ့အခါမှာအဲ့ဒီ drag to ဒီအရှိန်တစ်ခုနဲ့ရွေ့သွားမှာနော်အရှိန်တစ်ခုနဲ့ယူသွားမယ်ဒါကမကျမ်းမြင်ပေါ်မှာနော်တုံးတုံးသို့မဟုတ်ဒီနော်တစ်တာပဲဖြစ်ဖြစ်ပေါ့ဘုံတစ်ခုကိုတွန်းလိုက်တယ်ပဲထားပါတွန်းလိုက်တယ်သို့မဟုတ်ဆွဲလိုက်တယ်ပေါ့နော်အဲ့ဒီမှာဘာဖြစ်မလဲသူကအားတက်ရောက်လိုက်တဲ့အတွက်ကြောင့်မလို့အဲ့ဒီ drag to ဟာအရှိန်တစ်ခုရသွားတယ်ယူသွားတယ်နော်အဲ့တော့ဒီ drag to ဟာမယူဘူးဆိုရင်ရောအားတက်ရောက်မှုရှိသလားရှိတယ်ဘလိုပုံစံမျိုးရှိတယ်လဲဆိုတော့ဒီ drag to တစ်ခုကိုကမ္ဘာမြေဆွဲအားเนาะအဲ့တော့ gravitational acceleration လို့ခေါ်တယ်เนาะ gravity ကနေပြီးတော့เนาะဆွဲထားတယ်ဒါကြောင့်မလို့အဲ့ဒီအရာဝတ္ထုမှလည်းအားတက်ရောက်တယ်เนาะအဲ့ဒီအားဟာဘာလဲအဲ့ဒီအရာဝတ္ထုရဲ့အလေးချိန်ဖြစ်တယ်เนาะအဲ့တော့အလေးချိန် weight ဖြစ်တယ်ပေါ့နော်ဆိုတော့ဒီအကြောင်းအရာတွေနော်နောက်တစ်ခုကဟန်ချက်ညီအားများဟန်ချက်မညီအားများဒီလွန်ဆွဲပွဲနဲ့ပတ်သက်ပြီးတော့နော်ဥပမာတွေပေးတယ်နောက်ဒီ seesaw နော်ကစားတဲ့အခါမှာနော်ဒီဟာလည်းပဲနော်ဥပမာပေးလို့ရပါတယ်နောက်တစ်ခုကတက်ရောက်အားနဲ့နော်တံပြန်တက်ရောက်အား action and reaction forcesနော် action force ရှိမယ် reaction force ရှိပါနော်ဒါတွေရလည်းပဲဒီအများကြီးပဲဥပမာတွေပေးထားတာရှိတယ်ဥပမာအဖြစ်နိုင်ရန်ကိုဘောလုံးနဲ့ပြစ်ပောက်တာမျိုးနော်ဒါမျိုးတွေဥပမာပေးထားတာရှိပါတယ်နောက်တစ်ခုက mechanic line ပြည့်စစ်တန်လိုက် line နဲ့တက်ဆိုင်သောဂုံတက်တိတို့ကိုသိရှိနိုင်သည့်ပြင်တဲ့ပြည့်စစ်တန်လိုက် line ကျိုးရှိပုံများကိုလည်းလေ့လာသိရှိနိုင်ပြီတဲ့နော်ဆိုတော့mechanic line เนาะ mechanic line ဆိုတာကရာဝတ္ထုတွေတုံခါခြင်းအားဖြင့်ဖြစ်ပေါ်လာတဲ့ line เนาะဥပမာအဖြစ်ဒီတုံခါတယ်ဆိုတော့ဒီ drum တီးတာပဲဖြစ်ဖြစ်เนาะဒီ guitar တီးလို့ပဲဖြစ်ဖြစ်ဒီကြိုးဟာတုံခါလို့ line ဖြစ်လာတယ်ဥပမာအဖြစ်ပြောရင်အတန် line ခရင်ခွားအတန်ညှိခရင်ခွားကိုရိုက်လိုက်တယ်တန်ညှိခရင်ခွားကနေပြီးတော့တုံခါเนาะဒါကရာဝတ္ထုတွေတုံခါလို့ဖြစ်လာ mechanic lineနော်ရေလိုက်နော်ဒါမျိုးတွေကိုပြောတာဖြစ်တယ်နော်နောက်တစ်ခုကဒီပြောမယ်ဆိုရင်ဒီအတန်လှိုင်းကတော့သူအတန်လှိုင်းဖြတ်တန်းမှုအတွက်ကြားကန်တယ်လိုအပ်တယ်နော်ကြားကန်တယ်မီဒီယမ်လိုအပ်တယ်နော်လေကြားကန်တယ်ဖြစ်ရင်ဖြစ်မယ်ရေကြားကန်တယ်ဖြစ်ရင်ဖြစ်မယ်နော်ဟိုတတ်ထုကြားကန်တယ်ဖြစ်ရင်ဖြစ်မယ်အဲသို့မဟုတ်ဓာတ်ငွေ့ကြားကန်တယ်ဖြစ်ရင်ဖြစ်မယ်နော်အဲ့ဒီကြားကန်တယ်လိုအပ်တယ်နော်ကြားကန်တယ်ဗလာနယ်လို့ခေါ်တဲ့ vacant ဗလာနယ်မှာတော့ဒီအတန်လှိုင်းကမဖြတ်တန်းနိုင်ဘူးเนาะဒါအတန်လှိုင်းရဲ့ဂုံတက်တိเนาะနောက်တစ်ခုကအတန်လှိုင်းဟာသူ့ရဲ့เนาะ velocity လို့ခေါ်တဲ့အလျင်ကနည်းတယ်ဒါကြောင့်မလို့တန်လှိုင်းကเนาะအဝေးယူမသွားနိုင်ခရီးမိုင်အဝေးယူမသွားနိုင်နောက်တစ်ခုကပြက်စစ်တန်လိုက်လှိုင်းပေါ့ပြက်စစ်တန်လိုက်လှိုင်းကြတော့ဒီပြစ်စစ်စကွင်းတန်လိုက်စကွင်းတုံခါမှုတွေကြောင့်ဖြစ်တယ်เนาะသူကကြတော့ဒီကြားကန်နေမလို့ဥပမာပေးထားတာကနေရနေကဘာဘောကိုဒီအလင်းစွိုင်းအင်းနေအပူစွိုင်းအင်းနေရောက်ရှိလာတာဟာဒီဗီကမ်လို့ခေါ်တဲ့လေဟာနယ်ကိုဖြတ်ပြီးတော့ရောက်ရှိလာဒါကြောင့်မလို့ဒီနေကစွိုင်းအင်းနေကဘာဘောကိုရောက်ဖို့အတွက်ကြားထဲမှာကြားကန်နေမလို့เนาะအဲ့တော့ကဘာရဲ့ပတ်လည်မှာတော့เนาะသူကဒီလေတူကြီးကဝန်းရံထားတယ်
သို့တော်လဲပဲအာကာသထဲမှာ၄ခုမရှိเนาะဗလာနဲ့ဗီကန်ဖြစ်တယ်เนาะအဲ့ဒီဗလာနဲ့ကြီးကိုဖြတ်ပြီးတော့ဒီနေရစွမ်းအင်နေရကဘာပေါ်ရောက်ရှိလာဖြစ်တယ်เนาะဒါကလည်းပဲဒီနေအောင်ကြီးเนาะ light အလင်းဟာเนาะ yes စတန်လိုက်လိုက်အမျိုးအစားဖြစ်တယ်เนาะနောက်တစ်ခုက mobile phone နေအသုံးပြုတဲ့အခါမှာเนาะကျိုးမဲ့ telephone နေเนาะအသုံးပြုတဲ့အခါမှာသူကเนาะ yes တာလိုက်လိုက်ကိုအသုံးပြုတယ်နောက် radio ရုပ်မြင်သံကြားเนาะထုတ်လွှင့်မှုတွေမှာဆိုရင်เนาะเนาะ broadcasting services တွေမှာဆိုရင်သူကဒီအတန်နေရုပ်တွေเนาะအတန်လှိုင်းရခရီးမိုင်ဝိုးဝေးကိုမသွားနိုင်ဒါကြောင့်မလို့လျှက်စစ်တန်လိုက်လှိုင်းရဲ့အကူအညီနဲ့ဒီအတန်လှိုင်းနေအတန်နေရုပ်တွေကိုเนาะတည်ဆောင်ရတယ်เนาะဒီလိုမျိုးထုတ်လွှင့်နေဆိုတဲ့ဟာမျိုးတွေရှိတယ်အဲ့တော့လျှက်စစ်တန်လိုက်လှိုင်းဟာသူ့ရဲ့เนาะဒီအလှရင်က 3 into 10 power 8မီတာပါစက္ကန့်ဖြစ်တယ်เนาะအဲတော့မိုင်နဲ့ပြောရင်13,600မိုင်ပါစက္ကန့်ရှိတာဖြစ်တယ်သူဟာဗလာနယ်ကိုဖြတ်ပြီးတော့เนาะသွားနိုင်တယ်ဆိုတဲ့အကြောင်းနေဒါကသူ့ရဲ့ကုန်တက်တီဖြစ်တယ်เนาะအဲတော့ဒီလျှက်စစ်တန်လိုက်လိုင်းနေမှာဆိုလို့ရှိရင်လည်းပဲဒီအနီရောက်ရောင်ကြီးနဲ့ပတ်သက်ပြီးတော့အသုံးပြုမှုတွေကိုပြောတယ်เนาะအဲပြီးတဲ့အခါမှာဒီ X-ray เนาะအဲဘာပေါ့ဒီ X-ray ရောင်ကြီးဒါဆိုလို့ရှင်ဓာတ်မှန်ရိုက်တဲ့နေရာမှာသုံးတယ်เนาะဒီဓာတ်ကင်နေပေါ့เนาะဓာတ်ကင်နေပါညာဆိုလို့ရှင်လည်းပဲเนาะဒီ X-ray တွေကိုသုံးတယ်သူကဒီကင်ဆာဆဲတွေကိုတတ်တဲ့အခါမှာเนาะအဲ့တော့ gamma rays တွေเนาะ radio လှိုင်းတွေเนาะဒါတွေညာဆိုလို့ရှင်เนาะအနီရောက်ရောင်ကြီးတွေเนาะဒါတွေသူတို့ရဲ့ဒီလက်တွေ့ဘဝမှာလည်းပဲအသုံးပြုမှုတွေကိုကိုယ်နဲ့နီးနီးဆက်ဆက်မှာပဲဒါမြင်နိုင်တာဖြစ်တယ်နော်ဗီဒီယိုတယ်လီဗီရှင်နေအိမ်ဒီမှာရှိမယ်လူတိုင်းမှာလက်ကင်ဖုန်းနေရှိမယ်နော်အဲနောက်ပြီးတဲ့ခါမှာဒီနော်ဒီအပူချိန်တိုင်းနဲ့နော်သာမိုမီတာမျိုးနော်ဘာကုတ်စကန်နာလိုမျိုးဒီဆန်ဆာတွေမှာနေရောက်ရောင်ခြည်တွေကိုလည်းပဲအသုံးပြုတာကိုတွေ့ရမှာဖြစ်ပါတယ်ခန်းသုံးအတွက်လေ့ကျင့်ခန်းများအဲ့တော့ငြိမ်းနေသောဝိတ္ထုပေါ်တွင်မြည်သည့်အားတက်ရောက်တည်းနီးခုနဆရာပြောခဲ့သလိုပဲနော်အရာဝတ္ထုတစ်ခုပေါ်မှာအားတက်ရောက်လိုက်လို့ရှိရင်ဒီအရာဝတ္ထုကရွေ့သွားမယ်အရှိန်တစ်ခုနဲ့ရွေ့သွားနော်သို့မဟုတ်မရွေ့သွားဘူးဆိုရင်လည်းအဲ့အရာဝတ္ထုကအားတက်ရောက်မှုရှိတယ်နော်အဲ့ဒီအရာဝတ္ထု mass ကိုအောက်ကနော်ကမ္ဘာမြေဆွဲအားဆွဲထားတဲ့အတွက်နော်သူက weight 4ချိန်ဆိုတာဖြစ်တယ်ဒါကြောင့်အရာဝတ္ထုရဲ့4ချိန်ဟာတက်ရောက်တဲ့အားပဲဖြစ်တယ်နော်အဲ့တော့ w is equal to mg လို့ပြောတယ်နော်ဒီသင်ရိုးထဲမှာတော့မပေါ့ W is equal to mg ဆိုတာ W ဆိုတာ weight ကိုလိုချင်ရင် mass m နဲ့ g ဆိုတဲ့ gravity เนาะ gravitational force gravitational acceleration တနည်းအားဖြင့် acceleration due to gravity ကမ္ဘာမြေဆွဲအားနဲ့เนาะမြှောက်လိုက်တဲ့အခါမှာသူ့ရဲ့ weight အလေးချိန်ရเนาะအဲ့ဒီအလေးချိန်ကပဲတက်ရောက်တဲ့အားဖြစ်တယ်ဒါဘယ်အရာဝတ္ထုမှလဲဆိုတော့ငြိမ်းနေတဲ့အရာဝတ္ထုနောက်တစ်ခုလက်ထွန်းဆက်များတွင် area ကြီးသောတာယာများအပေကြောင့်တက်ဆင်ရသည်နီးတဲ့နော်အဲ့လက်ထွန်ဆက်ဆိုတာကဒီလေထဲမှာရှင်ထဲမှာမောင်းရတာဆိုလိုတာကရှင်ဆိုတာကဘာလို့ပြောပြောဒီ slip ဖြစ်တတ်တယ်ချော်တတ်တယ်ချောတယ်ပေါ့နော်အဲ့တော့ချောတယ်ဒီတော့သူ့မှာကတာယာသေးတယ်ဆိုရင်ဘာဖြစ်မလဲနော်တာယာသေးတယ်ဆိုလို့ရှင်ပွတ်မှုအားကနည်းမှာနော်တာယာဥမာဖြင့်ပန်းပါနေတယ်เนาะတာယာမှာရှိတဲ့ပန်းนี่ပါနေတယ်ဆိုလို့ရှိရင်လည်းပုံမှုကနည်းမယ်เนาะလမ်းပေါ်မှာဥမာဖြင့်ကိုကเนาะအဲစီတွေလည်းဖိတ်ထားတယ်သဘောကเนาะအဲကိုရဲ့စိုက်ကယ်တွေစပိန်တွေเนาะဒီတာယာလည်းပဲပါတယ်ဆိုရင်ပုံမှုကနည်းမယ်ပုံမှုကနည်းတဲ့အခါကျတော့တိမ့်မှောက်နိုင်တယ်เนาะဒါကိုပြောတာအဲ့တော့တာယာကကြီးတယ်နော်နောက်တစ်ခုကပန်းကလည်းထူမယ်ပေါ့နော်ဒီလက်ထွန်ဆက်တာယာတွေမှာဆိုပန်းတွေအကြီးကြီးပဲနော်အဲ့တော့ပန်းကလည်းထူမယ်ဆိုရင်ပုတ်မှုအားများမယ်နော်အဲ့တော့ပုတ်မှုအားများမယ်ပုတ်မှုအားကဘယ်မျက်နှာပြင်မှာနည်းပြီးတော့ဘယ်မျက်နှာပြင်မှာများတယ်လဲဆိုရင်ပြောင်ချောနေတဲ့မျက်နှာပြင်မှာနော်ဒါမို့ခုနစီလိုမျိုးပေါ့နော်ချောမွင့်နေတဲ့စီလိုမျိုးရွှန့်ပွက်လိုမျိုးဒီလိုချောမွင့်နေတဲ့မျက်နှာပြင်တွေမှာဆိုရင်ပုတ်မှုအားကနည်းပွတ်တာနဲတာပေါ့เนาะ
ဆိုတော့မျက်နှာပြင်ကျန်းနေတယ်ဆိုရင်ဘာဖြစ်မလဲပုံမှုအားများမယ်เนาะဒါကြောင့်မို့လို့မျက်နှာပြင်ကျန်းအောင်ပုံမှုအားများအောင်เนาะအဲ့တော့ဒီ area ကြီးတဲ့ tire တွေကိုအသုံးပြုရတာဖြစ်ပါတယ်เนาะဒါကြောင့်မို့လို့သူ့ရဲ့အဖြေက area ကြီးတော့ကြောင့်ပုံများတော့ပုံမှုအားရှိပြီးတော့ပုံမှုအားများပြီးရှေ့သို့ထွန်ရနိုင်တယ်ဘောပင်တွင်အသုံးပြုသော spray နှင့်စပိန်ထိုင်ကုန်တွင်အသုံးပြုသော spray တို့တွင်မြည်သည့်ရုံးပြန်အားကပုံများသည်စပိန်ထိုင်ကုန်တွင်အသုံးပြုသောစပရင်၏ရုံးပြန်အားသည်ပုံများသည်နော်စပရင်၏ရုံးပြန်အားကပုံများသည်နော်ဒီလိုရေးရမှာအဲ့တော့စပရင်ကလည်းဒီတိုင်းပဲနော်စပရင်ကဒီဘော့ပင်တွေကစပရင်ကတော့သူကပျော့တယ်နော်ဘော့ပင်ကိုဒီရေးမယ်ဆိုလို့ရှင်ခလုတ်လေးဖိလိုက်မယ်နော်မြင်းညောင်းလေးထွက်လာမယ်မရေးတော့ဘူးဆိုရင်ခလုတ်လေးပြန်နှိပ်လိုက်မယ်မြင်းညောင်းလေးထဲဝင်သွားမယ်နော်အဲ့တော့ဒီစပရင်ကလည်းပဲသူကရုံးပြန်အားရှိတယ်နော်အဲ့တော့ spring ကိုဖိလိုက်ရင်တော့လကောင်းနော်ဆွဲဆန့်လိုက်ရင်တော့လကောင်းဘယ်လိုပဲလုပ်လို့ဖိလိုက်ရင်လည်းသူကမူလအနေထားကိုပြန်ပြီးတော့ယုံသွားတယ်လို့နော်ဆွဲဆန့်လိုက်ရင်လည်းမူလအနေထားကိုပြန်ပြီးတော့ယုံသွားတယ်အဲ့တော့ spring tire မှာ sorry spring ဒီထိုင်ကုန်မှာရှိတဲ့ spring ကကြတော့သူကဒီပို့ပြီးတော့ကြီးတယ်နော် side ပို့ကြီးတယ်ဒါကြောင့်မို့လို့သူ့ရဲ့ spring ကဒီယုံပြန်အပို့ပြီးတော့ကောင်းတယ်ဆိုတော့တွေ့ရတယ်နော်နော် client chain ရဲ့အခြေခံဂုဏ်သတ္တိများကိုဖော်ပြပါဆိုတော့เนาะအဲ့တော့ client အခြေခံဂုဏ်သတ္တိများမှာเนาะ chain ုံလွှဲ chain လွှဲချက် client လျားနေ client နှင်းတို့ဖြစ်တည်ပေါ့เนาะလျှက်စစ်တန်လိုက် client များမြေကဲ့သို့ဖြစ်ပေါ်လာသည်နည်းเนาะအဲ့တော့သူလျှက်စစ်စကွင်းနဲ့တန်လိုက်စကွင်းတို့ဤတင်းအားများစီးမှန်တုံခါမှုကြောင့်ဖြစ်ပေါ်လာသောဖြစ်ပေါ်လာသည်เนาะဒီလိုဖြေလဲရတယ်စာအုပ်ထည့်အတိုင်းရေးရင်တော့ဒီစာကြောင်းအတိုင်းပဲပေါ့လျှက်စစ်စကွင်းနဲ့တန်လိုက်စကွင်းတို့ဤပြင်ရများစီးမှန်တုံခါမှုကြောင့်ဖြစ်ပေါ်လာသောဆိုင်များသည်လျှက်စစ်တန်လိုက်ဆိုင်များဖြစ်သည်နော်အဲ့တော့ဒီအဖြေကိုဘယ်လိုမေးခွန်းနဲ့မေးလို့ရသေးလဲဆိုတော့လျှက်စစ်တန်လိုက်ဆိုင်ဆိုဒီမှာဘယ်နည်းတို့မေးလို့ရတယ်နောက်နံပါတ်6ကမြောင်းကြီးသည့်ဗလာနဲ့အာကာသကိုဘယ်ကြောင့်ဖြတ်၍သွားနိုင်သည်နော်လျှက်စစ်တန်လိုက်ဆိုင်ဖြစ်သောကြောင့်ဖြစ်သည်နော်အဲ့တော့ဒါတော့ဆရာလက်ညွှန်နေတဲ့အတိုင်းဖြေထားတဲ့အတိုင်းပေါ့နော်အဲ့တော့ဒီနေအောင်ကြည့်သည်လျှက်စစ်တန်လိုက်လိုင်းဖြစ်သည်နော်လျှက်စစ်တန်လိုက်လိုင်းသည်နော်ဂျာကန်နဲ့ဂျာကန်နဲ့ကိုမလိုပဲဂျာကန်နဲ့ကိုမလိုပဲဗလာနဲ့ကိုဖြတ်တန်းနိုင်သောကြောင့်ဖြစ်သည်နော်ဒီလိုမျိုးဖြေပေးရမယ်နော်အဲ့တော့ဒါကတော့ဒီအကန်3အစုံဖြစ်ပါတယ်เนาะအဲ့တော့အဓိကအဖြစ်တော့မေကွန်းနဲ့ဖြည့်တွေကတော့မျိုးမျိုးများများကြီးရှိပါတယ်နောက်သို့တော့လည်းပဲဒီကပြထန်းစာအုပ်ထဲမှာပါတဲ့เนาะမေကွန်းတွေကတော့ပို့ပြီးတော့မှအလေးပေးရမယ်အဓိကကြတဲ့မေကွန်းတွေပဲဖြစ်ပါတယ်